မင်းကလေးတယောက်အိတ်နေတော့သူ့အခန်းထဲကအသက်ဝင်နေတဲ့ပရီဘောဂါတွေကသူ့ကိုအော်ဟစ်နေကြတယ်သူ့ရဲ့ဖုန်းနဲ့မိအိမ်ကတော့သူမဒေါ်လာ9 တန်းတန်ကြောင်းမြတ်ရတနာဒီဇိုင်းစုကြီးစုခူးသွားပြီဆိုပြီးအောင်ပွဲခံနေကြတယ်သူမကစိတ်အိုက်သွားပြီးနိုးလာတဲ့အနိုင်ရတယ်ဆိုတာသူမအတွက်တော့မဆန်းတော့ပါဘူးလို့ပြောလိုက်တယ်ဒါပေမဲ့သူ့ရဲ့လင်းယုံငှက်ပုံနာရီကအတန်းနောက်ကျနေပြီလို့စူးစူးဝါးဝါအော်ပြောလိုက်တယ်သူမအဆောက်အဦထဲကနေပြေးထွက်လာချိန်မှာကာတုံးမျက်လုံးတွေနဲ့ကားတစ်စီးကအကူအညီတောင်းနေတယ်ကားဘရိတ်အဖြက်စီးခံထားရပြီးသူ့တခင်အန်ရရှိနေပြီလို့ကားကပြောတယ်သူမကကားပိုင်ရှင်ဖြစ်တဲ့ဒီကြီးတဲ့ကုမ္ပဏီတထေးကိုတွားတွေ့ပြီးရှင်ကားဘရိတ်ဖြက်စီးခံထားရတယ်ကားပြောင်းစီဖို့အကြံပေးခြင်းတယ်လို့ပြောလိုက်တယ်တထေးရဲ့လက်ထောက်ကသူမကိုမောင်းထုတ်ဖို့စူးစမ်းပေမဲ့သူ့တထေးတည်သွားနိုင်တယ်လို့သူမကသတိပေးလိုက်တယ်တေချာစစ်ဆေးဖို့နောက်ဆုံးအနေနဲ့သတိပေးပြီးသူမကပြထွက်သွားတယ်သူမကြောက်မြတ်တန်းကိုရောက်တာနဲ့ညီမဖြစ်သူနဲ့သူမရဲ့တငယ်ချင်းကသူမရဲ့ဖွာလန်ကျဲနေတဲ့စပင်ကိုချက်ချင်းလှောင်ပြောင်ကြတယ်ညီမဖြစ်သူကတော့ဟန်ဆောင်ကျင်တာပြပြီးအရင်ကခိုးချခဲ့တယ်ဆိုတဲ့ဆွဆွဲချက်အတွက်သူမကိုခွင့်လွှတ်ပြီးသားပါလို့ပြောလိုက်တယ်သူမကမဲ့ပြုံးလိုက်ပြီးတယောက်ကမွေးရပါတုံးပြီးနောက်တယောက်ကလှည့်စားတဲ့နေရာမှာဆရာကြတယ်လို့ပြောလိုက်တယ်သူတို့နှစ်ယောက်ကတော့အန်ကိုက်ပဲပေါ့အဲ့ဒီအချိန်မှာပဲဆရာကစတင်တဲ့လိုရီယာလို့ခေါ်တဲ့ပါရမီရှင်ဒီဇိုင်နာတစ်တယောက်ဟာဂုံတိတ်ခါကြီးမားတဲ့နိုင်ငံတကာစုကြီးကိုခုလေးတင်ရရှိသွားတယ်လို့သူကကြေညာလိုက်တယ်သူမရဲ့နာမည်ကြီးမှုကမြ мян ဆက်ဆန်းပြန့်သွားတယ်လို့သူမကစိတ်ထဲကနေတွေးလိုက်တယ်တခြားကျောင်းသားတွေကတော့လှုပ်ဝက်ဆန်းကျဲတဲ့လိုရီယာကိုတွေးကျင်လိုက်တာလို့တီးတိုးပြောနေကြတယ်အဲ့ဒီနောက်ဆရာကကြောက်မြတ်တစ်ခုကိုထုတ်ပြပြီးဘာကြောက်လဲဆိုတာခံမှန်းဖို့တန်းလုံးကိုစိန်ခေါ်လိုက်တယ်ကျောင်းသားတစ်ယောက်ကအစိမ်းရောင်နီလာလို့ခံမှန်းပေမဲ့မှားနေတယ်ညီမဖြစ်သူကယုံကြည်မှုရှိမတ်တက်ရက်လိုက်တယ်ဒီကြောက်ကအယောင်သွေးစုံလင်ပြီးမှန်လို့တောက်ပနေတဲ့အတွက်ထိတ်တန်းအရေးသွေးရှိတဲ့မြကြောက်ဖြစ်တယ်လို့သူမကပြောလိုက်တယ်ဒါပေမဲ့သူမကတော့အဲ့ဒီအဖြေကိုရေးလိုက်တယ်ဆရာကသူမမှာတခြားအဖြေများရှိလားလို့မေးလိုက်တယ်သူမကဒါဟာလက်ဆန်းတရိုက်ကြောက်ဖြစ်တယ်လို့ပြောလိုက်တယ်ညီမဖြစ်သူနဲ့သူမရဲ့တငယ်ချင်းကလှောင်လိုက်တယ်အလက်ဆန်းတရိုက်ဆိုရင်တက်တေပြလေးအယောင်ပြောင်းပြဆန်းပါလို့ပြောတယ်သူမကမဲ့ပြုံးပြီးစိန်ခေါ်မှုကိုလက်ခံလိုက်တယ်ဒီကြောက်ရဲ့ဂုံတက်တိကိုစစ်ဆေးဖို့မိအောင်ကိုပြောင်းလို့ရမလားလို့သူမကဆရာကိုမေးတယ်ဆရာကသဘောတူလိုက်တယ်သူမကပြတင်းပေါက်ခန်းစီတွေကိုဆွဲပိတ်လိုက်ပြီးကြောက်ပေါ်ကိုမိထိုးပြလိုက်တယ်ကြောက်ကချက်ချင်းပဲအစိမ်းရောင်ကနေခရမ်းရင်ရောင်ကိုပြောင်းသွားတယ်သူမရဲ့ညီမကတော့မယုံနိုင်အောင်စိုက်ကြည့်နေတယ်ဆရာကသူမကိုအမှတ်ပြပေးလိုက်တယ်တခြားကျောင်းသားတွေကလည်းသူမရဲ့ကျွမ်းကျင်မှုကြောင့်အံ့ဩမြင်သက်သွားကြတယ်ဒီလောက်တော်တဲ့သူတယောက်ကသူ့ညီမရဲ့လက်ရာကိုခိုးချခဲ့ပါမလားဆိုပြီးသူတို့ချက်ချင်းပဲတန်တရားဝင်သွားကြတယ်အတန်းပြီးတဲ့နောက်မှာတော့အလန်းစားစပေါ်ကားတစ်စီးရောက်လာတယ်သူမရဲ့အကိုကြီးဖြစ်ပေမဲ့သူကညီမအငယ်ကိုလာကြိုတာပါသူကသူမမိသားစုထဲကနေနှင်ထုတ်ခံလိုက်ရပြီလို့ကြေညာပြီးလူပုံအလဲမှာအဆက်ခွဲလိုက်တယ်နင်ကသွားစရာလမ်းမရှိတဲ့လမ်းဘေးခွေးတကောင်ပဲလို့ပြောလိုက်တယ်ဒါပေမဲ့အဲ့ဒီအချိန်မှာပဲအနက်ရောင်ရိုးရွှိုက်စိန်ခံကားကြီးတစ်စီးထိုးဆိုင်လာတယ်သူမအစောကကဲတဲ့ကုမ္ပဏီတထေးဆင်းလာပြီးသူ့လူတွေကသူမကိုအပြေးလွှားလာနှုတ်ဆက်ကြတယ်